လုံးမင်္ဂလာပါရှင်ဒီအကောင်ကတော့ဗောနော်စီရီယံဝင်ထားတဲ့ကျောင်းဆရာတယောက်ဖြစ်ပါတယ်ဒီမှာကလေးသေးသေးလေးနဲ့စားဝတ်နေရေးအတွက်ဈေးလိုက်ရအောင်နဲ့ဗောနော်ဒီမှာဆိုင်ကနေတိုက်မိတာအခုချက်တော့နှစ်ပိုင်းကျိုးရတယ်ဗောနော်အခုစတီယိုထည့်တာပဲနဲ့ချားလို့ကိုစတီယိုလည်းနှစ်ချောင်းထည့်ထားတယ်ဗောနော်ညီမအနီးကလေးပြပေးလိုက်စတီယိုလည်းနှစ်ချောင်းထည့်ထားတယ်ကျိုးလည်းကျိုးရတယ်ဗောနော်အဲ့ဒါကြောင့်မို့ဒီမှာစတီယိုတွေလည်းထည့်ထားတယ်ရပြီစတီယိုလည်းထည့်ထားရပေါ့နော်အားကြောင့်မှစားဝင်းနေအတွက်လည်းဒုက္ခရောက်နေတယ်ပြီးလို့ရှိရင်ဆေးဘိုးဝါကလေးလည်းလိုလို့ပေါ့နော်လိုင်းပေါ်မှာရှိတဲ့အမားရဲ့မောင်နှမတယောက်50နဲ့100နဲ့ပေါ့နော်အကိုအတွက်လေးပါဝင်လှူဒန်းပေးကြပါအောင်လို့အားတော့မြစ်တာရက်ခံပါတယ်အကိုမငုံနဲ့နော်မဆေးဘိုးလေးဝိုင်းလှူလို့ရှိရင်အကိုဆေးကန်းပြန်ပြရမယ်နော်ပြီးလို့ရှိရင်အမားနဲ့ရက်ွက်လူကြီးနဲ့ပေါ့နော်နောက်ပြီးကြရှင်လိုက်လေးလှူပြီးတော့အကိုအတွက်လှူဒန်းပေးမှဖြစ်ပါတယ်တနိုင်တလောက်နော်ပါဝင်လှူဒန်းပေးကြပါအောင်လို့အားလုံးမြစ်တာရက်ခံပါတယ် CDM မှာပါဝင်ပေးကြပါ CDM မှာပါဝင်ပေးတဲ့ပြည်သူဝန်ထမ်းများအားလုံးအတွက်ကိုလည်းစောင့်ရှောက်မှုတွေအားလုံးတရားဝင်အားလုံးရှိထားပြီးသားလို့ပြောချင်ပါတယ်ရှင်ပြီးတော့နိုင်ငံတကာအနေနဲ့ရက်ကလူဒန်းထားတဲ့တရားဝင်စောင့်ရှောက်မှုတွေလည်းရှိနေပါတယ်လို့ပြောချင်ပါတယ်အဲ့တော့ကျမတို့ရဲ့အတိတ်တွေလည်းမလှခဲ့ပါဘူးအခုလက်ရှိပြစ္ဆုတ်ပံလည်းမလှပါဘူးအဲ့တော့ကျမတို့သားသမီးတွေပြည်သူလူထုတွေရဲ့အနာဂတ်တွေအားလုံးလှပဖို့အတွက်တခုတည်းတော့အရေးကြီးဆုံး CDM ကိုပါဝင်ပေးကြပါလို့ကျွန်မပြောချင်ပါတယ် CDM မှာပါဝင်ပြီးသားလူများအားလုံးကိုလည်းအရန်ကိုလည်းလေးစားပါတယ်ကျေးဇူးလည်းအများကြီးလည်းတင်ပါတယ်နောက်ထပ်ပါဝင်ပေးဖို့မပါဝင်ရသေးတဲ့သူများကိုလည်းအချင်းချင်းစီယုံပေးဖို့နှုတ်ဆော်ပေးဖို့လည်းတောင်းဆိုချင်ပါတယ်ရှင်ကျမတို့တွေနဲ့တသွေးတသားနဲ့ပါဝင်ပေးကြပါလို့ကျွန်မလေးလေးစားစားနုံညွန့်စွာမေတ္တာရက်ခံပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်